ခဲ့လို့ရုပ်ရှင်စကားယူအဲရိုက်ရတာပြောကြကောင်းပါတယ်ဖြစ်မို့ဒီနဲ့ကိုနေရလဲမြောက်ပင်လုတ်တဲ့မင်းသမီးတွေဖြစ်နေတဲ့ခါကျရည်စရာလေးဖြစ်သွားတယ်ပေါ့နော်မဟာမိုဘိုင်း application ကနေပြီးတော့ဆီရှိလို့ရပါပြီရှင်အကူကလေဒီဟာတွေကအကူကဘယ်အရွယ်မှာဘယ်လိုလုပ်မယ်ဆိုတဲ့ plan လေးတွေကတော့ရှိပါတယ်။ဂမုခရှုတို့ကြီးပေါ့နော်အခုချက်ချင်းထလုပ်တာတော့မဟုတ်ဘူးလေ။နောက်ပြီးတော့ငိုရဲကူကအကူတို့ရဲ့မိသားစုစီးပွားရေးလုပ်ငန်းကဒီရွှေဖလားဆိုတဲ့မြမပရစီပေါ့နော်ဒါတွေကအခုလက်ထိမီယိုဖလားလုပ်နေတာအဖိုးလက်ထက်ကလေးကလုပ်နေတာရှိတဲ့အတွက်ကြောင့်အကူအနေနဲ့မှာအခုပြန်ပြီး UCB လုပ်မယ်ဟာရေ။နောက်တစ်ခုကအဲ့ဒီဒီမိသားစုပဲဒီဘယ်လိုပြောမလဲဟိုလေ super famous လေဒီ bacon chicken လေးပေါ့အဲ့ဒါတွေကလည်းအကိုတို့အခုလက်ရှိလေရောင်းနေတာပဲပေါ့နော်ဒါတွေကိုအကိုတို့ကပြန်ပြီးတော့အကိုအနေနဲ့ပြန်ပြီးတော့ဝင်ပါတဲ့အနေနဲ့မှာရှိမယ်အစ်စ်ကတော့အကိုကလို့ခေါ်လဲပိုးတယ်ပေါ့နော်ပိုးတယ်တွေကိုအကိုတို့ပြန်ရောင်းရောင်းချင်တယ်နောက်တစ်ခုကအခုအကိုလုံးနေတယ်ပထမဆုံးတော့ဖြစ်တယ်သင်္ကန်းပေါ့နော်အနန္တသစ္စာသင်္ကန်းပေါ့ဒီဟာကလည်းအကို research လုပ်နေတာ6နှစ်9နှစ်တာရှိနေပါပြီလုံးဖြစ်မယ်မလုံးဖြစ်ဘူး ਨੇ ဖြစ်နေရနေပြီတော့ဒီနှစ်ကိုတော့အကိုကလုံးမယ်ဘာလို့ဆိုတော့ဒီအကိုတို့ရဲ့စီးပွားရေးဈေးခွက်ထဲမှာကကလေးတွေတော်တော်များများတွေကလည်းဝင်လာကြပြီအကိုတို့ထက်ကိုတက်ကြွတဲ့ကလေးတွေကလည်းအများကြီးပေါ်လာတယ်ဆိုတော့ဒါတွေကတစ်ချိန်မဟုတ်တစ်ချိန်မှာအကိုတို့ကဒီချိန်မှာသာအကိုတို့နေရာရှိနေပြီမယ်နောက်တစ်ချိန်မှာကလေးတွေအကုန်လုံးကကိုရီနေရာကိုဝင်ယူကြမှာပဲလေအဲ့ခါမှာအကိုကဘယ်လိုပြောမလဲကိုအနေနဲ့မှာတခြားစီးပွားရေးတစ်ခုကလည်းရှိနေဘူးကလိုတာ哦ဆိုတော့ဒီလုံးမှမလုပ်လို့ရှိရင်မရှိတော့ဘူးဘာလုံးမှပေါ့နော်အဲ့လိုမျိုးကြီးမဖြစ်စေချင်တဲ့အတွက်ကြောင့်အခုကလေးကအခုနေရာရနေတော့မှာအခုနာမည်ရှိနေတော့မှာတခြားစီးပွားရေးဘက်ကိုပလန်နေတဲ့အနေနဲ့လဲပါပါတယ်ဟုတ်ဆိုင်ဆိုတာလေအခုကအကြီးကြီးမဟုတ်ပါဘူးအခုပြောတယ်လေတော်တော်များများကအခုတို့လည်းအခုဆိုလို့ရှိရင်ညဘက်ကိုထွက်တယ်ဆိုလို့ရှိရင်လေစားတော့ဆိုင်နေလို့တယ်လေမိုးအလင်းမဟုတ်ရင်တောင်မှเนาะတနားနှစ်နားတိဖွင့်မဲ့ဥစ္စာမျိုးလေးတွေပေါ့လိုတဲ့အခါမှာအခုတို့ကငကိုရဲကိုကလည်းဒီချက်ကင်ဘဲကင်နေရောင်းနေတဲ့အတွက်ကြောင့်အခုကညဘက်မှာဒီလိုမျိုးပေါ့ထမင်းကြော်လေးတွေလို့တော့လည်းကောင်းညဘက်စားလို့ရမယ့်အစာလေးပေါ့အဲ့ဒါလေးပါပဲဟိုလိုမျိုးကြီး restaurant အကြီးမျိုးမဟုတ်ပါဘူးတဲ့เนาะ